တစ်မျိုးတစ်ပုံစော့ခြင်းရွှေတကြားမြန်းပောင်တလျှောက်ရှိရေဆက်တွင်ကနခိုပေများစင်နမောင်းပေများကလားမျက်စိပေများပေါရောက်လျက်ရှိရာ၎င်းပေများဤထိပ်ဖြား၌အနီရောင်အဝါရောင်အညူရောင်ရှိသောပဇင်းကောင်များနားလျက်ရှိကျွန်ုပ်တို့ညီကိုနှစ်ယောက်သည်မိမိတပင်စီရှာ၍တစ်ဖက်အပြားကိုဝတ်ချမ်းတစ်ခုဤထိပ်တွင်ချီကအခြားတစ်ဖက်အပြားတွင်နှမ်းစိပမာဏရှိသည့်ပြားဖျောင်းလုံးကလေးကိုကတ်ကြ၏ထို့နောက်ကျွန်ုပ်တို့သည်ဤနည်းပြင်ဆင်ထားသောညားရံတစ်ခုစီကင်လျက်အပင်ကလေးများထိပ်တွင်နားလျက်ရှိသောပဇင်းကောင်ကလေးများဤရှိ၍ဖျောင်းဒုံကလေးကိုလှုပ်၍လှုပ်၍ပြ၏ပဇင်းကောင်သည်မိမိကိုမိဟန်မရှိပဲတလုံးလုံးဖြစ်နေသောဖျောင်းလုံးကလေးကို၎င်းတို့၏အစာပိုးကောင်ကလေးချိန်မှတ်သည်နှင့်ဝီကနေမီကထပြန်လာပြီးလျင်ဖျောင်းလုံးကလေးကိုကြိုက်ဖန်လိုက်၎င်း၏သွားများသည်ဖျောင်းလုံးတွင်ပြန်နှုတ်ရန်မဖြစ်နိုင်ပဲရှိရကကျွန်ုပ်တို့သည်ပဇင်းကောင်ကိုအလွယ်တကူဖမ်းယူနိုင်သည်ဥရောပတိုက်သားများငါဖမ်းခြင်းအလို့ဖြင့်အပြင်းဖြေသည်ဟုကျွန်ုပ်ဖတ်ရသောအခါငါတို့ပဇင်းဖန်ချင်းများလောက်ပျော်ပါလေစားဟုအောင်းမိမိသည်သူတို့သည်ရေအောက်၌ရှိသောငါးကောင်ကိုမမြင်ရဘဲငါးစာဖြင့်ညှူကြရခြင်းဖြစ်ရာကျွန်ုပ်တို့ကပဇင်းကောင်ကိုအချင်းအရှာမြင်နိုင်အချို့ပဇင်းသည်ရုတ်တရက်ကြိုက်ခြင်းမပြုနိုင်သေးဘဲသူ၏ဥကောင်းတွင်တည်ရှိသောမျက်လုံးများကိုကလဲကလဲမတင်ငါသောအမှုအရာဖြင့်စူးစမ်းဆင်ခြင်နေသည်၍မိမိဖြား၌ရှိသောဖျောင်းလုံးကလေးကိုပိုးကောင်နှင့်တူအောင်လှုပ်ပေးရသည်များမှာစိတ်ဝင်စားပွဲကောင်းလာသည်တခါတရံတွင်ပဇင်းကောင်သည်ဖျောင်းလုံးကလေးကိုကြိုက်ဖန်းတော်မူလှုပ်ပြီးမှရစ်ပတ်ပြန်သန်းကကြည့်၍နင်းတို့လောက်များပါလို့ဟဲဟုဆိုသည့်သဘောနှင့်ဝီကနေမီကပြန်ပြေးသွားလေတော့၏ကျွန်ုပ်တို့သည်မိထားသည့်ပဇင်းများကိုဘာမှမလုပ်တတ်အင်ကြီးအိတ်ထောင်ထဲတွင်လက်ကိုင်းဝါဖြင့်ဖိထား၍အိမ်ရင်းဤသို့ရောက်သောအခါလွတ်ပြစ်ခဲ့ကြလေသည်ဤထက်ဆိုသောအလေးအကျင့်မျိုးလည်းရှိသေး၏